လူဗီကဒါတွေကလိန်နေရပဲလို့ Ace ကိုပြောနေပေမဲ့ Ace ကတော့သူလိန်နေရမဟုတ်ဘဲနဲ့သူတကယ်တည်းလိုချင်နေခဲ့တာကဂုံတိတ်ခါကြောင့်မဟုတ်ဘူးလို့ဆိုပါတယ်သူဟာမွေးဖွားခဲ့လို့အဆင်ပြေခဲ့ရဲ့လား Ace လိုချင်နေခဲ့တာကအဲ့ဒီအဖြေပဲလို့ Ace ကလူဗီကိုပြောလိုက်ပါတယ်ပထမဆုံး YBR ဟာသူ့ရဲ့သားအဖြစ်နေထိုင်ပေးဖို့ Ace ကိုကမ်းလှမ်းခဲ့ပြီးတော့အခုကြတော့လေအားလုံးဟာ Ace တို့နဲ့အင်တိုက်အားတိုက်တိုက်ခိုက်ပေးနေကြတယ်သူ့ရဲ့မွေးဖွားခြင်းဟာအပြစ်တစ်ခုမဟုတ်ဘူးဆိုတာကိုတည်သွားခဲ့ရပြီဆိုပေမဲ့အခုသူ့ရဲ့အခြေအနေကတော့အားလုံးကိုကြားအောင်မပြောနိုင်တော့ပါဘူးအခုသူပြောမဲ့စကားတွေကိုနောက်မှအားလုံးကိုပြန်ပြောပြပေးဖို့ Ace ကလူဗီကိုတိုးတိုးလေးပြောလိုက်ပါတယ်အဖေကြီးနဲ့တငယ်ချင်းတွေအားလုံးပြီးတော့လူဗီဒီနေ့အထိဒီလိုဘာမှတုံးစားမရတဲ့သူနတ်ဆိုးသွေးစီးစင်းနေတဲ့သူတယောက်ကိုချစ်ပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်လို့ Ace ကမေရီစားရင်နဲ့ပြောပြီးတော့လူဗီရဲ့လက်ပေါ်မှာပဲတည်ဆုံးသွားခဲ့ရပါပြီTonight, come on, baby, man. Make us shiver again.